ကျွန်တော်အခုဒီခွန်စီပန်းထဲဘောเนาะကျွန်တော်တို့ကမ္မပပဲနဲ့ပစံဘယ်လိုထည့်မလဲဆိုတာကိုကျွန်တော်ပြောပြမယ်ကျွန်တော်တို့အရင်ဦးဆုံးကျွန်တော်တို့ဒီမှာ deposit ဆိုတာရှိရယ်เนาะဘုံမှာเนาะကျွန်တော်တို့ deposit ဆိုတာနှိမ့်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာဟိုဒါဘာသာတကားကျွေးတယ်ပေါ့เนาะဟိုဒါတရုတ်ရယ်အင်္ဂလိပ်ရယ်ရှမ်းရယ်ရှိတယ်ကျွန်တော်တို့အင်္ဂလိပ်ကိုယူမယ်ပြီးရင်ကျွန်တော်တို့ဟိုဒါအခုကကျွန်တော်ဒီဘန်ကတ်ထဲဟိုပဲဒီဘန်အမျိုးစားပါเนาะဒီခွန်စီဘန်အမျိုးစားကတ်ထဲဟိုပဲကျွန်တော်ပစံဟိုဒါ deposit ကျွန်တော်ထည့်ရေပေါ့เนาะအဲ့အဲ့ဒီအတွက်ကြောင့်မို့ကျွန်တော် deposit to ခွန်စီ account ကိုကျွန်တော်ယူမယ်ပေါ့เนาะပြီးလို့ရှိရင်ကျွန်တော် account number ကိုကျွန်တော်ရိုက်ထည့်မယ်ပေါ့เนาะ account number ကဘန်စာဟုတ်တယ်မှာရှိတယ်မတူဆိုရင်ကျွန်တော်ပြီးရင်ကျွန်တော်ပြပေးမယ်เนาะအခုကျွန်တော် account number ကိုကျွန်တော်ရိုက်ထည့်မယ်ပြီးဆိုရင်ကျွန်တော်တို့ဒီမှာဒီဟာ chorus လေးကိုနှိပ်မယ်ပေါ့နော်နှိပ်လို့ချင်းသူကအမှကိုယ့်ရဲ့ဟိုဒါ account number နဲ့နာမည်နဲ့ပို့ခဲ့ပေါ့နော်မှန်သူပို့တာမှန်လို့ဆိုရင်ကျွန်တော်ဒီပေါ်က chorus လေးကိုနှိပ်မယ်လို့ချင်းအောက်ကဘုံကပွင့်လာတယ်ပေါ့နော်အောက်ဘုံပွင့်လာဆိုရင်ကျွန်တော်တို့ထည့်ခြင်းနဲ့ကျွန်တော်တို့ပတ်စံကိုကျွန်တော်တို့ထည့်ချလိုက်မယ်ခဏလေးစောင့်နော်โอเคဒီမှာ100တန်းကနှစ်လုံး900တန်းကတစ်လုံး1000တန်းကတစ်လုံးပါတယ်ပေါ့နော်အားလုံးဒီမှာသူပြရတော့ပေါ့နော်အားလုံးပတ်စံ1800ရှိတယ်ကျွန်တော်တို့โอเค yes တော့နှိပ်ပြလိုက်မယ်နော်ပြီးရင်ဒီမှာသူဟိုတာဘန်အမျိုးအစားတူတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့ဒီခုံစီဘန်အမျိုးအစားဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီကတ်တွေကိုပဲကျွန်တော်ပတ်စံထည့်တာအဲ့ဒီအတွက်ကြောင့်မို့ကျွန်တော်တို့ဒီမှာဟိုတော့အခွန်ကမပေးရဘူးပေါ့နော်အားလုံးကျွန်တော်1800ပြီးတော့ပေါ်ကကျွန်တော်နံပါတ်ပြီးရင် account number ခုနကျွန်တော်ထွက်လိုက်တဲ့ငွေပမာဏပြီးရင်ကျွန်တော်တို့ဒီရောက် confirm လေးကိုကျွန်တော်နှိပ်ပေးလိုက်ပြီနော် Okay ပြီးတော့ကျွန်တော်ဖုန်းနဲ့မစားအဲ့ဝင်ခဲ့တယ်နော်ကျွန်တော်ခုန1800ထည့်လိုက်တယ် deposit amount 1800နော်အားလုံးကျွန်တော်ဒီမှာရှိတယ်ပစံပြီးရင်ဒီစကူလေးထွက်ခဲ့တယ်ကျွန်တော်တို့ပစလစ်စာရွက်လေးထွက်ခဲ့တယ်ပေါ့နော်ကျွန်တော်တို့ပစံထည့်လိုက်တဲ့ဟိုနာမည်နဲ့ account number နဲ့ဒီပမာဏနဲ့ပေါ့နော်အဲ့ကဲမို့ကျွန်တော်တို့များတခြားဘဏ်နဲ့ထည့်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ deposit ပဲကျွန်တော်တို့နှိပ်လိုက်မယ်နော် deposit ပဲနှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာဘာသာစကားကြွေးမယ်နော် English ကိုယူမယ်ပြီးရင်ဒီမှာ deposit to other bank account ဆိုတာရှိရေเนาะကျွန်တော်တို့ခုနကတော့ကျွန်တော်တို့ခုနကတော့ဒီသူ့ရဲ့ currency မဟုတ်ဘဲနဲ့ပေါ့เนาะကျွန်တော်တို့တခြား bank account လွှဲမှာပေါ့เนาะအဲဒါကြောင့်ကျွန်တော်တို့ဒီဒုတိယတန်းကိုကျွန်တော်တို့နှိပ်မယ်เนาะဒီ deposit to other bank account ကျွန်တော်တို့နှိပ်မယ်ပြီးလို့ရှိရင်ဒီမှာသူ bank အမျိုးအစားရွေးခိုင်းပေါ့เนาะဘယ်ကိုဘယ် bank အမျိုးအစားကိုလွှဲမလဲဆိုတာပေါ့เนาะဥပမာကျွန်တော်တို့ online shopping ဈေးဝယ်တဲ့လူတွေပေါ့เนาะကျွန်တော်တို့က mobile ဟိုဒါ banking လည်းမရှိဘူးကျွန်တော်တို့ကအဲ့ဒီပတ်စံလည်းလွှဲပေးရမယ်ငွေပေးချေရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဥပမာဒီလိုနီလန်မျိုးနဲ့လွှဲပေးလို့ရရတယ်နော်ဥပမာသူ bank က Bangkok bank ဆိုလို့ရှိရင်ဟို Bangkok bank ကိုနှိပ်လိုက်မယ်ပြီးရင် Bangkok bank ရဲ့ဟိုဒါကျွန်တော်တို့နံပါတ်လေးကိုကျွန်တော်တို့ bank account number လေးကျွန်တော်တို့နှိပ်ထည့်ပေးရမယ်နော်ဟုတ်အခုကျွန်တော် account number ကိုကျွန်တော်အခုအရင်စမ်းပြမယ်โอเคပြီးစင်ကြော်လို့ဒီကဒီ chorus တွေကိုကျွန်တော်နှိပ်မယ်เนาะ account number တမှာเนาะပြီးရင် तू ကဟိုဒါကျွန်တော်ဒီ continue စနေမယ်เนาะ okay तू ကတမှာဒီလိုပေါ်တယ်ပေါ့เนาะ तू အကောင်ဘန်နာမည်ပေါ့เนาะပြီးလို့စင်နာမည်ပေါ်တယ်ပြီးရင် account number ပေါ်တယ် BBAA ဆိုတော့ကျွန်တော်တို့ဟိုဒါဘန်ကောက်ဘန်ကိုပြောတာဖြစ်တာเนาะပြီးရင်ကျွန်တော်တို့ account number မှန်လို့ဆိုရင်ကျွန်တော်ဒီcolors လေးကိုနှိပ်မယ်ပြီးကျွန်တော်တို့ပတ်စံထည့်ဖို့ဒီမှာပုံလေးပွင့်ခဲ့တယ်ပေါ့နော်ဥပမာကျွန်တော်200အရင်ထည့်ကြည့်ကြည့်မယ်နော်ကျွန်တော်200ထည့်ပြရမယ်သူ free block ယူနေဆိုတာဒီခဏစောင့်လိုက်မယ်နော်ဟုတ်ဒီမှာကျွန်တော်100တန်းနှလုံးထည့်လိုက်ပေါ့နော်အလုံးမှာ200ရှိပေါ့နော်မှန်တယ်ဆိုရင်ကျွန်တော်တို့ဒီ price just good name เนาะ
โอเคဒီမှာဟိုကဘာအမျိုးသားမတူဆိုဆိုရင်ကျွန်တော်တို့ဒီမှာ50ဖြတ်တယ်เนาะကျွန်တော်တို့ဒီမှာဟိုကဘာလဲဒီမှာအကောင့်နံပါတ်ပြတယ်နံပါတ်ပြတယ်ဟိုကထည့်လိုက်တဲ့ပတ်စံငွေပမာဏပြတယ်ကျွန်တော်တို့ဒီမှာဖြတ်လာတော့ကျွန်တော်တို့50ဖြတ်တယ်ပြီးရင်ကျွန်တော်တို့ဒီ conference လိုက်ပြီဆိုဆိုရင်ကျွန်တော်တို့ဒါပတ်စံဝင်ပြီပေါ့เนาะအခုကျွန်တော်ကဒီကကျွန်တော်ထည့်လိုက်တာ200ကျွန်တော်50တောင်ဖြတ်ခံရတယ်မဟုတ်ဘူးကျွန်တော်မထည့်တော့ဘူးအထောင်ဆိုးစင်လို့ဆိုရင်50ပဲဖြတ်ခံရမယ်เนาะအဲ့ကျွန်တော်အခုကျွန်တော်မလုပ်တော့ကျတော့ကျွန်တော် cancel ကိုနှိပ်မယ်เนาะကျွန်တော် cancel နှိပ်လိုက်မယ်ကျွန်တော် confront ကိုနှိပ်ပြီဆိုတော့ကျွန်တော်တို့အားလုံးအဆင်ပြေပြီเนาะ okay အခုမလုပ်တော့ဘူးဆိုတော့ကျွန်တော်တို့ပတ်စံတန်ထွက်လာတယ်เนาะဘာမှမဖြစ်ဘူးเนาะအမှားကင်းရှင်းတယ်ကျွန်တော်တို့အခုကျွန်တော်ဒီ K flat ban ပေါ့เนาะကျွန်တော်တို့ casicon ban แท้นี่ก็เลยเราก็ฉับไปเนาะเราดีเบบันปอมมุสู้เราดูမျိုးปอบิสู้สิงเราดีโลปะสันแท้แท้ลงยาได้เนี่ยปามายามเนาะเราปะสันทุบตะคู่ได้เนี่ยได้ไม่เอาดูโลปองนี่จ้ะတော့โหดาอะทุบเลยยาได้อะแท้เลยยาได้เนาะอะกูเราดีโพซิโอเราเปลี่ยนให้มั้ยพี่เราอังกฤษสาไปอยู่มั้ยเนาะพี่ดีโพซิต2อาดาบันอะกอกก็เราอยู่มั้ยพี่เราแคซิคอมพันเนี่ยก็เราเล่นมั้ยဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကက်စီကွန်ပန်ကိုကျွန်တော်ယူမယ်။ဒါကကျွန်တော်ကတ်မပါဘဲနဲ့ကျွန်တော်ဟိုတာအကောက်တဲကိုပတ်စံထည့်တဲ့နီးကိုကျွန်တော်ပြောပြရတယ်ပေါ့နော်။အခုကျွန်တော်ကက်စီကွန်ပန်နံပါတ်ကိုကျွန်တော်ရိုက်ထည့်မယ်။ Okay အကောက်နံပါတ်ရိုက်ထည့်ပြီဆိုရင်ကျွန်တော်ဒီက chorus လေးကိုနှိပ်မယ်နော်။ PN continue ပေါ့နော်။SKU did not confront the translate within timely temporary loss. So we continue with the name, no? Pien tu a kuna ma ban ban tu ban ban lai sa pya ba no, pi lu sin yin name pya le, da cha no mi name no. Pi lu sin di ma ban number pya ba no, cha no ho la casicon ban account no, da cha no blao pya ma so la cha no mi ti bu, cha no college ko cha no nei ji chi me.ပြန်ပစံထဲဘူးသူဟိုတော့ပွင့်လာတာပေါ့နော်ဒီတစ်ခါကျွန်တော်400ထဲကြည့်ကြည့်မယ်နော်โอเคဒီမှာเนาะ104လုံးသူကဒီမှာ400โอเค press is yes โอเคဒီမှာလည်းအတူတူပဲเนาะကျွန်တော်ထည့်တာ400เนาะသူ50ဖြတ်တယ်เนาะဘန်အမျိုးစားဟုတ်ဆိုတော့ဘန်ဘုံအမျိုးစားမတူလို့เนาะအကဲမို့ကျွန်တော်တို့ကက်စီကွန်ဘန်ကိုပဲလွှဲမယ်ဆိုလို့ရှိရင်ကျွန်တော်တို့ကက်စီကွန်ဘန်ဘုံမှာပဲကျွန်တော်တို့တတ်လွှဲမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမျိုးမဖြတ်ခံရအောင်เนาะအခုကျွန်တော်မလုပ်ဘူးလုပ်မယ်ဆိုလို့ရှိရင် confirm ကိုနှိပ်ပြီးဆိုကျွန်တော်တို့ငွေလွှဲရရောက်ပြီပေါ့เนาะအခုကျွန်တော်မလုပ်ဘူးကျွန်တော် cancel ကိုပြန်နှိပ်မယ်เนาะ cancel ပြန်နှိပ်လိုက်ရင်ငွေရောပြန်ထွက်လာလိမ့်မယ်เนาะเนาะงูเปลี่ยนถอดละพี่อะกูจนเปลี่ยนๆมาบ่เนาะจนรอบต่อคู่เปลี่ยนๆจินน่ะจ้ะแล้วจนกัดแน่บ่เนาะกัดแท้พี่แล้วจนเราไอ้ดิดีโพซิตแท้ในนี้จนเปลี่ยนเปลี่ยนๆมาบ่เนาะจนเราอย่างน้อยจนเรากัดไว้แท้ได้มั้ยพี่จนเราโหดาเป็นแน่มาย้ายแท้มั้ยเนาะကျွန်တော်တို့ဒီမှာကျွန်တော်တော့ဗမာလိုလုပ်လို့မရှိဘူးကျွန်တော်တော့အင်္ဂလိပ်လိုပဲကျွန်တော်လုပ်တယ်နော်တချို့ဗမာသာနဲ့လုပ်တဲ့လူစတူဒီယိုတွေကျွန်တော်ဒီမှာဗမာသာယူလို့ရတယ်နော်ကျွန်တော်တော့အင်္ဂလိပ်လိုပဲကျွန်တော်ယူမယ်ဒီမှာဗမာသာရှိတယ်နော်ဗမာသာယူလို့ရတယ်ကျွန်တော်တော့အင်္ဂလိပ်ကိုပဲယူမယ်ပြီးရင်ကိုကဘာလုပ်မှလဲဆိုတော့ယူချိန်ပြရမယ်ကျွန်တော်ကဒီမှာဒီပိုဇစ်လုပ်မှာပေါ့နော်โอเคဒီပိုဇစ်လုပ်မှာဖြစ်လို့ကြောင့်မို့ကျွန်တော်ဒီပိုဇစ်ကိုနှိပ်မယ်ပတ်စံထုတ်မယ်ဆိုရင်ကျွန်တော်တို့အောက်ကကလောက်နှိပ်မယ်နော်ကျွန်တော်ကပတ်စံထိမ့်မယ်လို့ကြောင့်မို့ဒီပိုဇစ်ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့ဒီပေါ်က saving account ပဲပေါ့နော်ကျွန်တော်တို့ဖွင့်တာက saving account ပဲနှိပ်မယ်ဒီခါကျတော့ကျွန်တော်တို့ bank account ကျွန်တော်တို့ရိုက်ထည့်တာမလို့တော့ပေါ့နော်တော့ဒီမှာ auto ပေါ်ပေးတယ်ပေါ့နော်ကျွန်တော်တို့ဟိုတာ cut ထုတ်ထည့်ရတဲ့အတွက်ကြောင့်မို့ပြီးရင်ကျွန်တော်တို့ cross ကိုနှိပ်မယ်ပြီးရင်ပုံလေးပွင့်လာလို့ဆိုရင်ကျွန်တော်တို့ပတ်စံထည့်မယ်โอเคပြီးဆိုရင်ကျွန်တော်တို့ဒီမှာ100 4ရွက်ပေါ့เนาะကျွန်တော်မှာ400โอเค press yes ကိုနှိပ်မယ်
โอเคဒီမှာဆိုရင်သူ့ဘဏ်အမျိုးအစားချင်းတူတဲ့အတွက်ကြောင့်မို့သူမဖြတ်ဘူးเนาะကျွန်တော်ဒီမှာ free 0ပဲเนาะကျွန်တော်400ထည့်လိုက်တယ်နာမည်ပေါ်တယ်အကောင့်ပေါ်တယ်โอเคကျွန်တော်အကောင့်တည်းထည့်မဲ့အတွက်ကြောင့်မို့ကျွန်တော် confirm ကိုနှိပ်လိုက်မယ်ဒီကျွန်တော်ထည့်လိုက်တဲ့ငွေပမာဏဒီမှာဟိုဒါဝင်လာတယ်ပေါ့နော်ပြီးရင်ဒီမှာကတ်ကတ်နဲ့အတူဒီကစာရွက်လေးလည်းထွက်လာမှာပေါ့နော် Okay ဟိုဒါနားမလည်လာကြည့်လို့သင်ကျွန်တော် comment မှာမေးလို့ရတယ်နော်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ပတ်စံထည့်လို့ဆိုရင်ဒီလိုမျိုးဘန်ပုံမှန်ရမှာနော်ဒီလိုဘန်အမျိုးအစားတူတူခုံစီတော်လို့ဒီလိုပတ်စံထည့်လို့ရတဲ့နေရာပါเนาะဒီလိုဘုံတွေကြတော့အထုတ်လည်းရတယ်အထည့်လည်းရတယ်ပေါ့เนาะကျွန်တော်ဒီလိုဘုံတွေနဲ့ဆိုဆိုရင်ကျွန်တော်တို့ဒီမှာ Cadbury's ATM လည်းရှိရတယ်เนาะကျွန်တော်တို့ကတ်မပပဲနဲ့လည်းပတ်စံထုတ်လို့ရတယ်เนาะကျွန်တော်တို့ဒီ Consiban account ဟိုလားစာအုပ်ထဲမှာဆိုလို့ဆိုရင်ပေါ့เนาะဒီ account number ကကျွန်တော်တို့ဒီမျိုးပေါ်တယ်ပေါ့เนาะဒီမှာကျွန်တော်အနီရောင်ဝိုင်းပြရတယ်အနီရောင်၄တောက်ခွန်းနဲ့ကျွန်တော်ဝိုင်းပြရတယ်เนาะအဲ့မှာနာမည်နဲ့အကောင့်နံပါတ်နဲ့ရှိတယ်ပေါ့နော်အမှန်အဲ့ဒါအကောင့်နံပါတ်ရိုက်ထည့်ပြီးကျွန်တော်တို့နာမည်အမှန်မှန်ကျွန်တော်တို့ဆင်လို့ရတယ်နော်ဒါခွန်စီဘန်နော်ပြီးရင်ကျွန်တော်တို့ဒီမှာဟိုလာကစီကွန်ပန်ကြတော့ကျွန်တော်တို့စာအုပ်ထဲမှာဒီလိုမျိုးပေါ်တယ်နော်ဒီမှာ AC NO ဆိုပြီးတော့ဒီအကောင့်နံပါတ်ပေါ့နော်အပေါ်မှာအောက်မှာကြတော့ကျွန်တော်နာမည်နော်ကျွန်တော်ဒီအနီ၄တောက်ခွန်းနဲ့ကျွန်တော်ဝိုင်းပြတာတယ်ဒီကျွန်တော်တို့ဘဏ်ကောက်ဘဏ်ကြတော့ကျွန်တော်တို့ဒီ account number ကြတော့ဒီ Apple Talk မှာပေါ့နော်ဒီကျွန်တော်၄ဒေါ်ကွန်နက်ဝင်ပြရတာလေဒီအောက်မှာကြတော့နာမည်ပေါ့နော်ကျွန်တော်တို့ account number နဲ့ကျွန်တော်တို့ပုံမှန်ပတ်စံထည့်တဲ့ခါကျရင် account number နဲ့နာမည်နဲ့ဟိုဒါတူမတူကျွန်တော်တို့အိမ်မှာစစ်ကြည့်လို့ရတယ်ပေါ့နော်